Page number 109, the top paragraph, 30 ml sabai. That is the end of the story. Đó bông biển lý ye ni công bộ béo. Zalan ye ni so Zalan ye ni công phía bảo. It doesn't state whether or not the merchants had a stock after hearing the answer. It doesn't take answer ကျွန်တော်တို့အတွက်မပေါ်ပြထားပါဘူး whether or not ဘာဖြစ်သွားလဲ the merchant have his stock ဒီကုန်တယ်ကြီးက have his stock ကရိုက်တာ stock ပေါ့ဒီမှာတော့နှစ်ဖူပဲလက်နဲ့ရိုက်လိုက်တာဆိုတော့ကျွန်တော်တို့အတွက်မပေါ်ပြထားပါဘူး after hearing the answer ဒီလူငယ်လေးရဲ့အဖြေကိုကြားတဲ့အခါမှာပေါ့ I was almost tempted to send the story to UNESCO committee for the publication of the fourth day of Asia, but better counsel prevail. I was almost tempted ဆိုတော့ ဆွဲဆောင်ခြင်းခံရတော့မလို့ပေါ့ကျွန်တော်to send this story ဒီဇလန်လေးကိုပို့မိတော့မလို့ပေါ့ to UNESCO committee ကအဖွဲ့ပေါ့ UNESCO အဖွဲ့ကိုကျွန်တော်ပို့မိတော့မလို့ for the publication ဘာဖြစ်လို့လဲဆိုတော့ထုတ်ဝေဖို့အတွက် publication ကထုတ်ဝေခြင်းပေါ့ထုတ်ဝေဖို့တဲ့ of fourth day of Asia fourth day က fourth ကကျေးလက်ပေါ့ day ကပုံပြင်ကျေးလက်ပုံပြင်တွေအနေနဲ့အာရှရဲ့ကျေးလက်ပုံပြင်တွေအနေနဲ့ထုတ်ဝေဖို့ကျွန်တော် UNESCO ကိုပို့မိတော့မလို့ but better counsel but ဒါပေမဲ့ better ဆိုတော့ပိုကောင်းပါတယ် counsel ဆိုတော့အကြံပြုပါတယ် preview ကိုတည့်ပြပြီးရင်ဒီမှာတော့ to be current ပေါ့လက်ရှိအနေနဲ့ပဲထားတာပိုကောင်းပါတယ်ပေါ့ PX if Rodin ever comes in his grave it would be with laughter PS က postscript ပေါ့postscript POST post SCRIPT postscript စာကျွင်းပေါ့ဗျာ if Rodin have ever turned in his grave ဒီ Rodin ကဒီ Lipensa ရဲ့ရုပ်ထုကိုထုတဲ့သူက Rodin ပေါ့သူကနေပြီးတော့ turned in his grave သူကတော့အခုမရှိတော့ဘူးပေါ့ turned in his grave ဆိုတော့သူကသင်္ချိုင်းကနေပြီးတော့ပြန်လဲနိုးထားခဲ့မယ်ဆိုရင် it would be with laughter သူကနေပြီးတော့ with laughter ရေးစရာသူအတွက်တော့ရေးစရာမောစရာလေးတွေဖြစ်ပါလိမ့်မယ်ပေါ့ဗျာlanguage နောက်ထပ်ခေါင်းစဉ်ကြည့်တစ်ခုက language in before ပေါ့ဒီ language ကဘာသာစကားပေါ့ before က pitfall ကိုသိပြီး potential ပေါ့ potential problem ပေါ့ POTENTIAL potential PROBLEM problems potential problem ပေါ့အခက်အခဲ ဘာသာစကားနဲ့အခက်အခဲပေါ့မြန်မာ language is rich in name rich in ဆိုတော့ပေါ်များခြင်းကို rich in ပေါ့မြန်မာဘာသာစကားမှာနာမည်တွေပေါ်များခြင်းပေါ့Myanmar language is rich in names, the good imprintable one as well as the other kind. We have various ways of addressing our fellow beings or calling name to use a literal translation of Myanmar expression. Myanmar language is rich in name. Myanmar language မှာနာမည်တွေပေါ်များခြင်းဟာ the good imprintable one. good imprintable ဆိုတော့ထုတ်ဝေလို့အဆင်ပြေတာကို good imprintable one ပေါ့print ကစာရိုက်တာ print ပေါ့ဒီမှာတော့စာအုပ်ထုတ်ဝေလို့ကောင်းတဲ့ဟာ as well as other kind ဆိုတော့တခြားဘာသာစကားတွေလိုပဲပေါ့ we have various ways of addressing our fellow beings our fellows ဆိုတာ kind ပေါ့ fellow beings ဆိုတော့ကျွန်တော်တို့ဘေးမှာကျွန်တော်တို့နားမှာရှိတဲ့လူတွေကို we have various ways of dressing various ဆိုတော့အမျိုးမျိုးတော့ပေါ့ way ဆိုတော့နီလန်နေနဲ့ of dressing ဆိုတော့ dressing ကဒီမှာခေါ်တာကို dress ပေါ့နာမည်ခေါ်တာကို dressing ပေါ့ we have various ways of dressing အမျိုးမျိုးခေါ်ကြတယ် our fellows being ကျွန်တော်တို့ရဲ့ fellow being ကဒီမှာတငယ်ချင်းလို့ပဲဘာသာပြန်လိုက်ပြီကျွန်တော်တို့ရဲ့တငယ်ချင်းတွေ make sure တွေကိုကျွန်တော်တို့အမျိုးခေါ်ကြတယ်ကျွန်တော်တို့ရဲ့တိုင်ဝိုင်းတွေကိုပေါ့the or calling's name calling နာမည်ခေါ်မယ် to use the literal translation of Myanmar expression to use အသုံးပြုတယ် the literal translation literal က example EXTECT exact translation အတိအကျဘာသာပြန်မယ်ရှင် of the Myanmar expression
မြန်မာဘာသာစကားနဲ့ပတ်သက်ပြီးတော့အတိအကျသုံးဖို့ဆိုရင်နာမည်တွေကကျွန်တော်တို့မှာအမျိုးမျိုးရှိပါတယ် It is quite considerate to the Myanmar to a name Myanmar to introduce a man's act, for example Utin, and then we have it his structures by affectionate people as Kutin and Mountain and Kujitin Ulitin. It is not quite considerate ဆိုတော့အလိုက်မသိတာကြာပါလိမ့်မယ် to a name Myanmar to a name Myanmar ဆိုတော့မြန်မာလူမျိုးမဟုတ်တဲ့လူတစ်ယောက်ဖို့ to introduce သူ့ကိုမိတ်ဆက်ပေးမယ်a man လူတစ်ယောက်ကိုမိတ်ဆက်ပေးမယ် for example ဦးတင်လို့မိတ်ဆက်ပေးမယ်ဆိုရင်မြန်မာလူမျိုးတစ်ယောက်မဟုတ်တဲ့လူတစ်ယောက်ကိုဦးတင်နဲ့မိတ်ဆက်ပေးမယ်ဆိုရင်ဦးတင်လို့နာမည်ပေးပြီးတော့မိတ်ဆက်ပေးမယ်ဆိုရင် it is not considerable လိုက်မသိရကြပါလိမ့်မယ် and then ထို့နောက်ပေါ့ have he dressed by have his dress ဆိုတော့သူ့ကိုခေါ်ကြတယ် by affectionate people သူ့ကိုမျက်နှိုးတဲ့လူတွေချစ်တဲ့လူတွေခေါ်ကြတယ် as ကိုတင်လို့လည်းခေါ်တယ်မောင်တင်လို့လည်းခေါ်တယ်ကိုကြီးတင်လို့လည်းခေါ်တယ်ဦးလေးတင်လို့လည်းခေါ်ကြတယ်ပေါ့ chances are that a poor Bemute foreigner is as in love as to whom is referring to whom he may not be able to decide what he should call the said gentleman chances are ဆိုတော့ chances are ရဲ့အဓိပ္ပာယ်ကဖြစ်ဖို့များတာကတော့ that အဲ့ဒါ people bemuse က confuse confuse ပေါ့နောက်တစ်မျိုးအဓိပ္ပာယ်ပြင် bewilder ပေါ့ bewilder bewilder နောက်တစ်မျိုးအဓိပ္ပာယ်ပြင်သူ့ကိုပေးမယ်ဆိုရင်လည်း pixel လို့အဓိပ္ပာယ်ပေးလို့ရပါတယ် puzzle pixel သူကရှုပ်ထွေးစေတယ်ပေါ့ရှုပ်ထွေးစေတဲ့နိုင်ငံခြားသားက is ဖြစ်ပါတယ် as a love ဆိုတော့လမ်းပြောင်းနေပါပြီ as to whom is referring to who is referring ဆိုတော့ဘသူကနေပြီးတော့ရည်ညွှန်းတာလဲ to whom ဘသူကိုရည်ညွှန်းတာလဲပေါ့ he may not be able to decide ဆိုတော့ဆုံးဖြတ်လို့မရဘူး what he should call the said gentleman he should call the said gentleman ကတော့ဒီမှာဦးတင်ပေါ့ဦးတင်ကိုသူဘယ်လိုခေါ်ရမလဲဆိုတော့ကိုသူမသိတော့ပါဘူး maybe he have some colorful name to call him by but not allowed maybe ဆိုတော့ဖြစ်နိုင်ပါတယ် he has some colorful name ဒီမှာ colorful a lot of ဘာသာပြန်လိုက်မယ်ဗျာဒီနာမည်တွေအများရှိတယ်ပေါ့to call him သူ့ကိုခေါ်ဖို့အတွက်နာမည်တွေအများရှိတယ် by but not allowed ဆိုတော့ကြဲလောင်တော့မဟုတ်ဘူးကျွန်တော်တို့စိတ်ထဲကနေပြီးတော့ခေါ်ကြတဲ့နာမည်တွေအများရှိတယ်ဆိုပြီးတော့သူထင်သွားလိမ့်မယ်ပေါ့ဗျာ There's a something as surname and first name among the Myanmar there is no such thing ဤကဲ့သို့နာမည်လေးမရှိဘူး as first surname ဆိုတော့နာမည်ရဲ့ပထမဆုံးစကားလုံးက surname ပေါ့ and first name ပထမဆုံးစကားလုံးပေါ့ surname and first name က and can ရေးတာတော့အတူတူပဲဗျ among the Myanmar လူမျိုးတွေရဲ့ခြားမှာပေါ့ the prefix ပထမဆုံးစကားလုံး the prefix u for the adult male and do for the adult female is this considered correct prefix တော့အစစလုံးပေါ့အစစလုံး prefix ပေါ့ u for the adult u ဆိုတော့the adult အရွယ်ရောက်ပြီးသား male ယောက်ျားလေးကိုခေါ်ခြင်းဖြစ်ပါတယ် do for adult female အရွယ်ရောက်ပြီးသားအမျိုးသမီးလေးကို do လို့တက်ပြီးတော့ခေါ်တာ are consider ဆိုတော့မှတ်ယူတယ် correct မှန်ကန်မှတ်တယ်လို့မှတ်ယူပါတယ် go in more or younger male and more for the younger female seem to be the rule but then one could never say how young and how old go in more ဆိုကိုနဲ့မောင်ကကြတော့ for younger male ငယ်ရွယ်တဲ့ယောက်ျားလေးကိုခေါ်ခြင်းဖြစ်ပါတယ် more for younger female မဆိုတော့က younger female ငယ်တဲ့အမျိုးသမီးကိုခေါ်တယ် seems to be the rule seems ဆိုပုံပေါ်တော့ seem ပေါ့ look ed lock ပေါ့ပုံပေါ်တယ်နောက်တစ်မျိုးတစ်ပြ sound sounded ပုံပေါ်တယ် seem to be the rule ဆိုတော့ဥပဒေကရှိပုံတော့ပေါ်ပါတယ် but then အဲ့ဒီနောက်တော့ one could never say ဆိုတော့ဘယ်တော့မှမပြော how young သူကဘယ်လောက်ငယ်တာလဲ how old
သူကအသက်ဘယ်လောက်ကြီးရလဲဆိုတာတော့မဖော်ဥပဒေသားတွေတော့ရှိတယ်ဒါပေမဲ့အသက်ဘယ်လောက်ကြီးရမယ်ဘယ်လောက်ငယ်ရမယ်ဆိုတာကိုတော့မဖော်ပြဘူးပေါ့ဗျာ it is depending it depend on who is dressing whom it depends on ဆိုတော့တီမီနေပါတယ်မူတီနေပါတယ် who is dressing ခေါ်တဲ့လူက whom ခေါ်ခံရတဲ့သူကိုခေါ်တဲ့ပုံမှာပဲမူတီနေပါတယ်Ko and ma are usually a man one on peer and u and do are used by the younger to their senior. Ko mao ne ma ဆိုတဲ့စကားလုံးက are usually အများသောအဖြစ်တော့ a man's one on peer peers ကတက်တူရွယ်သူပေါ့ same age လို့အဓိပ္ပာယ်ပေးလို့ရပါတယ်။သူကတက်တူရွယ်သူတွေကိုခေါ်ခြင်းဖြစ်ပါတယ် and u and do u နဲ့ do are used by the younger use by တဲ့ younger ဆိုတော့ငယ်ရွယ်တဲ့လူတွေအနေပြီးတော့ဒီစကားလုံးသုံးတာပေါ့ဗျာသူတည်း senior ကိုယ့်ထက်ကြီးတဲ့လူ senior ကကိုယ့်ထက်ကြီးတဲ့လူကို senior ပေါ့ကိုယ့်ထက်ကြီးတဲ့လူတွေကိုသုံးပြခြင်းဖြစ်ပါတယ်အဲ့ဒီစကားလုံးကို and ma are informal in some locality ko mao is used in a monosyllable of man name for example ko mountain ko and maကိုမောင်မဆိုတဲ့စကားလုံးတွေက informal ဆိုတော့ဒီမှာ informal ကိုအတိအကျမဟုတ်ဘူးလို့ဘာသာပြန်လိုက်မယ်ဗျာအဲ့ဒီစကားလုံးတွေကအတိအကျတော့မဟုတ်ဘူး in some locality အချို့ဒေသတွေမှာကျတော့ကိုမောင် is used with the monosyllable ကိုမောင်ဆိုတော့ monosyllable တတန်နဲ့ထွက်တာပေါ့ man name လူတစ်ယောက်ရဲ့အမည်နာမည်ပေါ့For example ဥပမာအားဖြင့်ပြောရမယ်ဆိုရင်ကိုမောင်တင်ပေါ့သူ့နာမည်ဟာကိုမောင်တင် what name to call by ဘယ်လိုမျိုးခေါ်ကြမလဲပေါ့ The Myanmar attach importance of how a person interacts ဒီမြန်မာဆိုတော့မြန်မာလူမျိုးတွေကနေပြီးတော့ attach ကတွဲထားတယ်ပူထားတယ်ပေါ့ importance ကအရေးကြီးခြင်းပေါ့ to how a person interest လူတယောက်ကဘယ်လိုခေါ်လဲဆိုတဲ့ပုံမှာအရေးကြီးရပေါ့ဗျာ the forms of dresses tell about how well dressed and correct the addresses it have in exchange in regard the forms of ပုံစံပေါ့ of dress ခေါ်တဲ့ပုံစံပေါ့ tell us ဆိုခေါ်တဲ့ပုံစံပုံမှာနှစ်ယောက်လုံးပုံမှာနှစ်ယောက်လုံးရဲ့ပုံစံပုံမှာမူတည်တာပေါ့ဗျာ tell us ပေါ့နှစ်ယောက်လုံးရဲ့အကြောင်းကိုဖော်ပြတာပေါ့ခေါ်တဲ့ပုံမှာ how well dressed ဆိုတော့မျိုးကောင်းဆွေကောင်းကနေမွေးဖွားလာတာကို well dressed ပေါ့ and correct address correct ဆိုတော့မှန်ကန်ကန်သုံးတာကို correct ပေါ့ address ဆိုတော့ခေါ်ခံရတဲ့သူပုံမှာမှန်ကန်ကန်သုံးသလားဆိုတော့အဲ့ပုံမှာကျွန်တော်တို့မြန်မာတွေကပေါ်ဆိုကြောင်းမှာ importance ဆိုအရေးတည်ဆောင်ရွက်တယ်ပေါ့ဗျာ how the addresser it have in exchange in record how addresses itခေါ်တဲ့လူက have in exchange ဆိုဒီမှာယူတည်ထားရလားပေါ့ have in exchange ဆိုin record ဆိုတော့တတ်မှတ်တာမှတ်ယူတာတယူတည်တတ်မှတ်မှုတွေရှိရလားဆိုတော့ကျွန်တော်တို့မြန်မာလူမျိုးတွေကအရေးတည်ရှိကြတယ်ပေါ့ဗျာ Ko and Mao are used a man one on peer but a senior gentleman in high official status might use them to his junior for example Ko La on Ko Mao Ni is this a fine gesture on his part polite as well as affectionate Ko and Maoနဲ့ကိုမောင်ဆိုတာ use a man one on peer ကိုရဲ့တက်တူရလူတွေကိုအသုံးပြုပါတယ် but senior gentleman ကိုရဲ့ကြီးတဲ့လူပေါ့ senior gentleman in high official status အသက်ကြီးတဲ့လူနဲ့ high official status ဆိုတော့ရုံးမှာရာထူးမြင့်တဲ့လူတွေပေါ့ဗျာ might be used then ဆိုတော့အသုံးပြုတယ် to their junior ကိုထဲရာထူးနှိမ့်တဲ့လူငယ်တဲ့လူတွေကိုအသုံးပြုတဲ့စကားလုံးတွေဖြစ်ပါတယ်ကိုမောင်နဲ့ကိုမောင်ကိုအင်မောင်နဲ့ကိုမောင်ဆိုတာဟာ for example ဥပမာနဲ့ပြောရမယ်ဆိုရင်ကိုလှအောင်ကိုမောင်ကြီး
အဲ့စကလုံးတွေပေါ့ဗျာဥပမာအနေနဲ့ပြောမယ်ဆိုရင် is this fine gesture on his part polite as well as affectionate is this the fine gesture ဆိုတော့ဒီ gesture က manner ပေါ့ဗျာကောင်းတဲ့အမူအရာဖြစ်ပါတယ် on his part သူ့ဘက်ကနေပြီးတော့လဲဒီဟာတယူတည်နဲ့ခေါ်တာပေါ့ဗျာ on his fine gesture ဆိုတော့လေးစားတဲ့အမူအရာပေါ့ fine gesture ဆိုတော့ on his part သူ့ဘက်ကနေပြီးတော့လေးစားတဲ့အမူအရာဖြစ်ပါတယ် polite ယဉ်ကျေးတယ် as well as affectionate ယဉ်ကျေးရုံနဲ့မကဘူးချစ်မြတ်နိုးတဲ့အဓိပ္ပာယ်ပါတက်ရောက်တယ်ပေါ့ as well as affectionate ဆိုတော့